အဲ့လိုတော့မဖြစ်ဘူးပြောတယ်ဘာဖြစ်လို့လဲဆိုတော့ပြောတယ်ကိုကလည်းလွန်းလွန်းလပ်လပ်သွားတယ်သူမျက်နှာပြောင်းနေသွားတယ်သူဆိုတော့လေဒီလိုမျိုးကိုတတိတရနဲ့လာနှုတ်ဆက်တဲ့ခါကျတော့ပြောတယ်အရင်လည်းဝမ်းတာတယ်အရင်အရင်တော့မဟုတ်ပါဘူးကိုရီးယားလည်းအကုန်လုံးကခက်ခဲနေရဆိုတော့လေကိုကတော့မျက်နှာတတပဲဆင်ပြောင်းလုပ်ပြီးပါတယ်ဟုတ်ကုန်းနာတော့ကုန်းတယ်အခုဆိုစီစေးတွေရောပါရယ်သွားလာနေ
လောက်တော့အရင်ရောဟာမယ်တငယ်ချင်းဂျဂျိုးကငယ်တငယ်ချင်းလို့ဖြစ်နေရအခါကြတော့လေကျောင်းနဲ့တငယ်ချင်းဆိုတော့သူကလည်းဒီလိုမျိုးဖိတ်တဲ့အခါကြတော့ကိုကသူ့ဟိုဒီလိုမျိုးလှုပ်တဲ့အဟာကိုကိုကလာပြီးတော့ဂုံပြုတ်ပေးတာပါဒါအောင်မြင်မှုပဲလေသူတို့ဒီလိုအချိန်မှာဒီလိုမျိုးလှုပ်နိုင်တယ်ဆိုတာအရင်ဝမ်းသာစရာကောင်းတယ်လေအဲ့လာအားဖြစ်ပေးတာပါဟုတ်ကိုမိုက်ကကြတော့ဟိုမျိုးဟိုးအရင်နဲ့ကဘယ်လဲဟိုမချစ်ဘူးတဲ့အချီယူလို့ပါဟိုးငငယ်စရိုက်သေးရကိုမိုက်နဲ့ကစုံပြစ်တာပေါ့နော်စုံပြစ်တာဆိုဟိုကိုအကိုတွေလိုမျိုးဖြစ်နေပြီးတော့အရန် close ဖြစ်တိုင်းအများရန်သူဆိုလို့ရှိရင်လည်းအိမ်လာစားတော့အဲ့လိုမျိုးဆိုတော့ဟုတ်အဲ့လိုတော့မဖြစ်ဘူးပျော်တယ်ဘာဖြစ်လို့လဲဆိုတော့ပျော်တယ်ကိုကလည်းလွတ်ပဲသွားရသူမျက်နှာပြောင်နဲ့သွားရသူဆိုတော့လေဒီလိုမျိုးကိုသတိတရားနဲ့လာနှုတ်ဆက်တဲ့ခါကျတော့ပျော်တယ်အရန်လည်းဝမ်းသာတယ်မလို့စိတ်မကျင့်ကြပါဘူးဟုတ်ကဲ့အမုန်းပြီးတော့တခြားဟိုဇလန်တွဲလေးရိုက်ထားပါတယ်ရှင်ဟောအခုနှစ်တွဲလောက်တော့ရှိရအခုဟိုလောလောဆယ်မဟာနဲ့အခုဟိုရိုက်နေရရှင်ချစ်တော်နေစီအရန်တော့မဟုတ်ပါဘူးကိုရီးယားလည်းအကုန်လုံးကခက်ခဲနေရဆိုတော့လေကိုကတော့မြင့်မြတ်တက်တာပဲဟိုစင်ပြောင်လုပ်ပေးပါတယ်ဟုတ်ကုံနာတော့ကုံတယ်အခုဆိုစီစေးတွေရောပါရသွားလာတဲ့တွေပို့ပြီးတော့ဟွာဖြစ်တယ်လေဒါပေမဲ့ကိုအတွက်နေရာရတဲ့ခါကြောက်ရရှင်တော့သူ့ဘက်ကိုပဲမျှပြီးတော့လှုပ်ပြီးဖြစ်ပါတယ်ဟုတ်အဲ့လောက်တော့အရင်ကြီးတော့ဟိုပါမယ်ကွဲတယ်ဟိုကတော့အစောကတော့လုံးဝတိတန်ဖြစ်သွားတာပေါ့နော်ဟုတ်ဒီကတော့နည်းနည်းဟိုပတ်စံရှိတဲ့ဘက်လေးပါလေးလိုမျိုးဆိုတော့တူဟိုလိုမျိုးနဲ့တော့အစောလိုမျိုးလှုပ်ထားတဲ့အတွက်ကြောင့်မလို့ဒီနောက်ထပ်ငါဟိုရော့လို့တော့မဖြစ်ဘူးပေါ့နော်နောက်ကားတွေကိုကလက်ခံတဲ့ခါကြောက်လို့ရှိရင်ကိုယုံကြည်လို့ဒီလိုမျိုးလာငှားတဲ့ခါကျတော့ကိုကရောလို့မဖြစ်ဘူးဆိုတာလေးတော့ရှိတယ်အဲ့တော့နည်းနည်းပိုကောင်းအောင်လုပ်ပေးရမယ်ဆိုတာတော့ရှိတယ်ဟုတ်အစောကိုဟိုအစောဆိုပြီးတော့ပေါ့နော်တိမက်ပြုတ်ပြီးတော့ချစ်ပေးတဲ့အတွက်လည်းဟိုကျေးဇူးအများကြီးတင်ပါတယ်နောက်ဟိုနောက်လာမဲ့ကားကြီးပေါ့နော်ရိုက်ထားတဲ့ကားလေးထွက်လို့ရှိရင်လည်းအားပေးပါအောင်လို့အစောတုံတရီဦးနဲ့အတူတူပါပဲအပြိတ်သက်ကအခုလိုမျိုးချစ်ပေးတဲ့အတွက်အရန်လည်းကျေးဇူးတင်ပါတယ်အရန်လည်းဝမ်းသာပါတယ်လို့ကျေးဇူးပါ